นี่ต้องชอบกินซีนูเดียวกันตอนนี้กูไม่ชอบสัญญาอยู่กับเวลหรอกกูรู้ว่าเราตัวกูยาวโอเคที่กี่สัปดาห์ประเดี๋ยวไม่รู้มีเลยเก็กูมีสูตรเพียวซ้ำมองยาจนอ่ะเมียเราเนี่ยท่องสัญญาอยู่กับเวลบ่เนี่ยน่ะท่องยี่กับเวลยี่กับเวลสว่าเราดิโมคราซีเนี่ย a part of the process ป่ะเนาะกูยี่กับเวลล่ะပြောနေကြတာရွေးကောက်ပွဲရဲ့အသွင်သဏ္ဍာန်နဲ့တူတဲ့ဒါလားဒီမိုကရေစီရွေးကောက်ပွဲနဲ့တူတဲ့သဏ္ဍာန်တစ်ခုမှမတွေ့ရဘူးဥပမာဆိုကြပါစို့ဗျာနိုင်ငံတကာမှာဆိုလို့ရှိရင်ရွေးကောက်ပွဲတွေလုပ်ပြီးဆိုလို့ရှိရင်လောက်ပြီးလာနီးပြီးဆိုလို့ရှိရင်ဟဟလာတယောက်နဲ့တယောက် debate တွေလုပ်ကြတယ်ဟဟလာပါတီအချင်းချင်းဟဟလာဘယ်လိုစီးပွားရေး policy တွေတောင်းမလဲနိုင်ငံတော်ဘယ်လိုပြုစု social welfare reform တွေဘယ်လိုလုပ်မလဲကျန်းမာရေးပညာရေး reform တွေဘယ်လိုလုပ်မလဲဟဟလာငူတွေ policy တွေဒါတွေချပြဖို့လိုလာတယ်ဟဟလာဗဏ္ဍာရေးကိုဘယ်လိုခွဲဝေသုံးစွဲမလဲဆိုရအခါကျတော့တခြားနိုင်ငံတွေမှာဟဲ့လားကျွန်တော်အိန္ဒိယချင်းနေနိုင်ငံမှာဥပမာအမ်ဘာတာမဆိုရကမ်ဘောဒီးယားနိုင်ငံရွေးကောက်ပွဲတာမှာဒါတွေကိုဒီ debate လုပ်မှုတွေကိုကျွန်တော်တို့ရုပ်မြင်သံကြားတွေဟဲ့လားမီဒီယာတွေများဆက်လာစစ်ထုတ်ပွဲတွေတွေ့ရဒီနေ့ရွေးကောက်ပွဲကနီးနေပြီဟဲ့လားဟဲ့လားကျိုးတွေလက်တွေနဲ့တုတ်ထားဟဲ့လားသူတို့ကနိုင်ငံကြားရောက်နေတဲ့လူတွေကိုလည်းနိုင်ငံရေးဝန်ကိုသာပြန်လုပ်ပိုင်ခွင့်မပေးဘူးဟဲ့လားဆယ်နဲ့ဆိုရကတ်သက်ချက်တွေလည်းရှိတယ်ဆိုလိုတဲ့သဘောကโอ้ all inclusive machine เนาะชั่วอู้ถ้าล่ะจ้าลาได้ตะเรนนี่ဆိုလို့ရှင်ဘယ်လိုဖြစ်လာလဲဆိုတော့ชั่วတိုင်းရင်းသားခေါင်းဆောင်တွေတော့မရွေးကောက်ပွဲမဝင်တဲ့ဥစ္စာတွေအတန်တွေဟိုထွက်လာကြဆိုတော့အခါကျတော့ဒီရွေးကောက်ပွဲကတော့ခုနပြောသလိုပေါ့နံပါတ်1ကျွန်တော်အနေနဲ့ကတော့တရားမျှတမှုမရှိဘူးလွတ်လပ်မှုမရှိဘူးဆိုတော့ကျွန်တော်ဒါပထမဆုံးအနေနဲ့ပြောခြင်းဒါဒီတစ်ချက်ကိုအဓိကထားပြီးတော့ကဲကိုဦးပါဘောကိုဦးမိမိနားထောင်အောင်အဓိကပြောခြင်းတာကအခု1008 principle ပြည်စင်ရေးကအခုအိမ်မဖြစ်လာဘူးဖြစ်သွားလို့ဆိုအဓိကကရန်သူကသူလိုချက်လမ်းကြောင်းကိုကျုံးတွင်းပြီးတော့တွားတဲ့နေရာမှာကိုယ့်ဘက်မှာရှိတဲ့တိုက်ခံတွေရဲ့ဒီနိုင်ငံကြီးကရက်တိချက်မခံပါတဲ့အပေါ်မှာဒါလိုဖြစ်လာဒီ process ဖြစ်လာတယ်ရေကောက်ပွဲကလူတိုင်းဝင်ရလာတယ်ဒါပေမဲ့နိုင်ငံကြီးကပြောမှဆိုရင်လူတွေကဒီစစ်စောကတွားနေချစ်လမ်းကိုကျွန်တော်ကြိုမြင်ပြီးတော့ကျွန်တော်ဗကြိုပြီးဘာလုပ်သေးလဲဆိုတာဒါအရင်ဆုံးကိုယ့်ဘက်မှာရက်တိချက်ပြတ်သားရှိနေတယ်ကျွန်တော်တို့မှာရှိတဲ့ပုံမှန်နိုင်ငံကြီးတော်များရက်တိချက်မပြတ်သားဘူးအမှတ်ဖြစ်ချင်တာတစ်ခုပဲရှိတယ်ရရှိမှာပြည်သူကဘယ်လိုခံရမလဲအဲကျွန်တော်တိကပြောချင်တာကကျွန်တော်တို့နိုင်ငံရေးဖြတ်သန်းမှုတစ်ခုလုံးမှာအများအား complete ဖြစ်တယ်60ရေကောက်ပွဲနိုင်တော့လည်း60ရေကောက်ပွဲတမပြည်နောက်တစ်ခါကတစ်ခါကလည်းဟိုအမျိုးပါဗျာအခုလည်းတစ်ခါ2008ကိုတိုက်လာမတိုက်လာဆိုတာလူကအပြတ်တိုက်မဲ့လူကရှိတယ်2008ကိုလက်ခံပြီးတော်တော်ရှိကြအောင်အနေနဲ့အဲ့ဒါကျွန်တော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဘဝကြီးနိုင်ငံရေးကပြည်သူတွေကတစ်ခါမှဒုစုဒစီတဲ့နိုင်ငံရေးကို policy ခုလည်းတိုက်ရမှာမရှိဘူးအဲ့ဒါကလူထုနဲ့ဆိုင်တယ်ပေါ့နိုင်ငံရေးသမားနဲ့ဆိုင်တယ်ဒီလိုရှိပေါ်လီကအင်တီဂရီတီပေါ့နော်နိုင်ငံရေးတည်ငြိမ်မှုကိုနိုင်ငံရေးဟိုပါပေါ့ကွန်တက်ခါရှိမှုဒါအများကြီးလုပ်တယ်ကိုပြောတဲ့စကားနဲ့တည်အောင်လုပ်ရတယ်ဒီနေ့ကစစ်အုပ်စုကသူတို့လုပ်တဲ့ရွေးကောက်ပွဲချုပ်လိုက်မယ်ဆိုလို့ရှိရင်တော့သူတို့အလီဘိုချလုပ်တဲ့ရွေးကောက်ပွဲဖြစ်ပါတယ်သူတို့ရဲ့ထွက်ပေါက်ဖြစ်ပါတယ်ဒီရွေးကောက်ပွဲကလူလူထွက်ပေါက်မဟုတ်ဘူးစစ်အုပ်စုရဲ့ထွက်ပေါက်ဖြစ်ပါတယ်အန်အယ်ဒီပါတီကဟုတ်ကဲ့မေအများစုနဲ့နိုင်တော့ပြီဟုတ်ကဲ့တို့တော်ထဲမှာအမေအလေးအမတွေအများကြီးဝင်သွားပြီညာတိုင်းတို့ကလည်းဝင်သွားပြီအစိုးရဖွဲ့ဝင်လည်းရှိသွားပြီဟုတ်ကဲ့လို့ဆိုရင်တိုင်းပြည်ရဲ့ပြည်ပြည်ပြောင်းလဲရေးဟာကမ္ဘာအဆင့်ကြီးဒီမိုကရေစီငါးဆင့်ကိုပြည်ပြည်ပြောင်းလဲရေးကိုသွားနိုင်မလားမသွားနိုင်ဘူးလားအဲ့တော့ဒီလိုစားတယ်အထက်ကထောက်ဖက်စစ်မှုချီကဥပဒေအကုန်လုံးပြန်ပြီးတော့ဒီတော့ဘက်ကိုပြန်ချုပ်ထားတာဖြစ်တယ်နောက်တစ်ချက်ကအလေးကဒီရေကောက်ပွဲမှာမဲအနိုင်အများကြီးရမှာကျွန်တော်ထင်ဘူးလက်ရှိနေသားရဖြစ်နိုင်တယ်ညွန်ပေါင်းဆိုတာဖြစ်နိုင်တယ်ဟုတ်ကဲ့ညွန်ပေါင်းဆိုတာဘယ်ပါတီနဲ့ဘယ်ပါတီနဲ့ပေါင်းညွန်ပေါင်းဆိုတာဖြစ်နိုင်တယ် NLD နဲ့လည်းလက်ရှိအာဏာရှင်ဆိုတာလည်းပေါင်းရင်လည်းပေါင်းနိုင်တယ်ဒါမှမဟုတ်ဂျန်နတရားပါတီနဲ့ပေါင်းရင်လည်းပေါင်းနိုင်တယ်ညွန်ပေါင်းဆိုတာလည်းဖြစ်နိုင်တယ်ဘာဖြစ်လို့ဆိုတော့ဥပဒေတည်ပေါ်လာအမှတ်တွေလည်းပေါ်လာတယ်လက်ရှိနိုင်ငံတရားတစ်ခုမှာအဲ့တော့ကကျွန်တော်ထင်တာကဒီတည်ပေါ်ကတည်ပေါ်ကအမှတ်တွေအများကြီးပါဝင်မယ်ဆိုတော့အများကြီးအနိုင်ရောက်မှာရှိတယ်ရေးချင်းရှိတဲ့အမှတ်လောင်းတွေတည်ပေါ်ကရွေးမှာဆိုရင်ဒီခရစ်တော်ကသူ့အများကြီးနိုင်ငံလိမ့်မယ်အဲ့တော့ majority ကမရှိတော့ဖြစ်တော့မှာကျွန်တော်ထင်တယ် majority ကနိုင်တဲ့နိုင်ငံကအမှ90%လောက်97%လောက်နိုင်ငံနဲ့နိုင်လိမ့်မယ်ဒါပေမဲ့အဓိကဟိုမှာရရဲ့ရှေ့လာလာတာညှိုးပေါင်းဆိုတာဖြစ်မယ်ဒါပေမဲ့နိုင်ငံရေးအနေအထားတစ်ခုမပြောင်းလဲနိုင်ဘူးလက်ရှိစစ်ဆေးရကသူ2008 policy ပုံနဲ့သူအုပ်ချုပ်ထားပြီးတော့ဘုံနေမဲ့ကြားနေမဲ့တော့တွားနေတယ်ကျွန်တော်ထင်တယ်2015လောက်ဆရာဟုတ်ကဲ့2015အလုပ်ဆရာတို့ကျွန်တော်တို့အားလုံးဆွေးနွေးခဲ့ပြီအဲ့ဒီမှာလူလူအားကိုတဲ့လူလူယုံကြည်တဲ့ကိုယ်စားလေးပါမလာဘူးကိုယ်စားလုံးကလည်းဆရာကတော့သုံးသပ်တဲ့အခြားအင်မနမှာသွေးချွတ်အောင်မှတ်ပါလေဟာလာဒီချွတ်ချုံကြနေတဲ့တိုင်းပြည်ဒီမိုကရေစီကင်းမဲ့နေတဲ့တိုင်းပြည်
ဟာလာအင်မတန်မှဟာလာလူခွေးတို့ဘာတို့ဒီဒီမိုကရေစီအလေးအကျင့်တို့အင်မတန်မှခေါင်းမတဲ့တိုင်းပြည်မှာရွေးကောက်ပွဲမှာပါဝင်လာတဲ့လူတွေကိုယ်တိုင်ကနော်နိုင်ငံရေးခံယူချက်ယုံကြည်ချက်မပြတ်သားကြပါဘူးဆရာလေအဲ့တော့လွတ်တော်လည်းရောက်သွားပြီဘာလို့လဲစေအောင်စုအလိုကြပဲပြောကြလိမ့်မယ်ခင်ဗျာဆုံးကျွန်တော်အနေနဲ့ကတော့ဒီ2015အလွန်ပေါ့နော်ဆိုတဲ့အခါကျတော့2015အလွန်မှာကျွန်တော်အမြင်ကဗမာပြည်ရဲ့လက်ရှိ2015ဒီရှေ့ပိုင်းမှာဗမာပြည်ကခုနပြောလို့ fail state ဖြစ်တယ်အခု fail state ဖြစ်တယ်ဆိုတဲ့ဥစ္စာကဟုတ်လားဒီစေပရိခာနိုင်ငံရေးပရိခာတွေဟုတ်လားစံမွေးတည်မှုတွေဘလို့အခုလောလောဆယ်ဖြစ်တဲ့ဟုတ်လားဒီရည်လွှမ်းမှုမှုကိစ္စမှာအစိုးရဘာမှတောင်းမယူဆောင်ရွက်နိုင်ခြင်းဟဲ့လားပြည်သူတွေအသက်အိုးအိမ်စီးဆင်းကာကွယ်နိုင်ခြင်းမရှိဘူးဆိုတာကဘာကိုထောက်ပြနေလဲဆိုတော့တိုင်းပြည်က face rate ဖြစ်ဒီ face rate ဖြစ်တာကရာစုနဲ့တဝက်ကျော်ဖြစ်တယ်ဘာမှမပြောလို့ကြာဆုံးတဲ့တိုင်းပြည်ပေါ့ဟုတ်လားကြာဆုံးတဲ့တိုင်းပြည်ပေါ့ဒီဒီဒီပေါ့နော်ဒီဖြစ်နေတဲ့တိုင်းပြည်ကိုဟဲ့လားဒေါအောင်စိုးရိမ်စုကြည်နိုင်သွားတဲ့ထောင်ဒေါအောင်စားကြည့်စီမှာမဟုတ်ဘူးတရားမဲ့နိုင်မှာဟုတ်ကဲ့ဘာမှပြောပါမဖြစ်ပြောကြပါဗျာဆိုအဲ့နောက်တစ်ချက်ကဒေါအောင်ဆန်းစုကြည်နိုင်သွားသည်ရှိတော့ဟဲ့လားခုနပြောတဲ့ညွန်ပေါင်းစုရည်ခွန်ဆိုတော့အဲ့ညွန်ပေါင်းစုရည်မှာခုနပြောတဲ့ရေချင်းရှိတဲ့ခေါင်းဆောင်မှုတွေခေါင်းဆောင်မှုခေါင်းဆောင်တဲ့လူတွေရှိသလားဆိုတဲ့အပိုင်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့မှပြောလို့ရတယ်ဆိုတဲ့အခါကျတော့အခုလက်ရှိအခြေအနေကရွေးကောက်ပွဲကနီးပြီဘယ်သူကတိုင်းဝန်ကြီးချုပ်ဖြစ်မှာမသိဘူးဘယ်သူကမြို့တော်ဝန်ဖြစ်မှာမသိဘူးဟဲ့လားဘယ်သူကတမနာဒုတမနာအဲ့သူတို့ဘာမှမလုပ်ရတဲ့ချင်းတွေရှိတယ်ဟာဘာမှမရှိဘူးဆိုတော့ကျွန်တော်တို့ဒီမှာကဗမာပြည်ရဲ့နိုင်ငံရေးကဘာဖြစ်နေလဲဆိုတော့ကြာဆုံးနဲ့ခုန face rate မှာဖြစ်နေတဲ့နိုင်ငံရေးဖြစ်နေတဲ့အခါကျတော့ဘာမှဒီဒီကြောင်းလဲမှုရှိမှာမဟုတ်ဘူးเนาะခုနပြောတဲ့ပွင့်လင်းမြင့်တာမှုမရှိဘူးပွင့်လင်းမြင့်တာမှုကဘယ်ကောင်းအောင်တက်လာမလဲဆိုတဲ့ဥစ္စာဟာလာအခုပြဿနာဘာတွေနဲ့ဘလို့ဥဆောင်လဲ vision ဟာလာအမြင်ဘာမှအခုကျွန်တော်တို့ပြောတာဆိုတာမတွေ့ကြဘူးဆိုတဲ့အခါကျတော့လူလူတယောက်အနေနဲ့ဘယ်လိုသုံးသပ်မလဲ2015အတော့မှကောင်းလာပါအောင်လားဆိုတော့ဟုတ်လားဒီကောက်ွဲဝင်တဲ့အခါကျလို့ရှိရင်လွတ်တော်မှပြင်မယ်ဆိုပြီးတော့ပြောရဘာမှဖြစ်လာတာမဟုတ်ဘူးဟုတ်လားဒါဒီ2008ဖွဲ့သီးပုံသူ့ပြောင်းလဲရေးဆိုပြီးဝင်သွားကြတာပဲဟုတ်လားဆိုတော့2015အတော့မှလည်းကျွန်တော်တို့လူလူကတိတ် expectation ကကျွန်တော်တို့တိတ်မတွေ့ရဘူးပေါ့ဗျာကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့ဗမာပြည်ရဲ့နိုင်ငံရေးစံတော်ဝဝသွားနေတယ်စံတော်ဝဝသွားပြီးတော့ခုနပြောတဲ့ဒီတမုတ်တရားထဲမှာမြုပ်တော့မဲ့တင်မောကြီးလိုပဲဟဟအဲ့လိုရက်ဥတရာမရှိသွားနေကြတာဘာမှ direction မရှိဘူးဘာမှ strategy မရှိဘူးခုတုံးတဲ့ချက်ကတော့ဒီကွန်မြတ်ဆိုးနဲ့ခက်ဆင်းစင်တယ်ဒီရေကောက်ပွဲကြီးကဗျမ်းမတော်ဝယ်လို့ဘယုံတုံးကားနေတော့သွားတော့နော်ကျွန်တော်နိုင်ငံတကာမှာဒီမိုကရေစီနိုင်ငံတွေမှာဖြစ်တဲ့ဟာရေကောက်ပွဲဆိုလူပါရတွေချမှတ်တယ်ချပြတယ်တိုင်းပြည်ကိုဘယ်လိုတိုးတက်ပြုပြင်အောင်ပြီးအောင်လုပ်နေဆိုရတယ်အပြိုင်ဆိုင်ပြောကြတယ်အဲ့အပြိုင်ဆိုင်ပြောတဲ့ပုံမှာမူတည်ပြီးတော့လူတွေကဘယ်သူ့ကိုရွေးရင်တော့တိုင်းပြည်ကပို့တော့တက်မယ်ပို့အောင်မိမယ်ဆိုရက်ဒီမှန်းချက်ယူဆချက်တွေသူကမဲထည့်ကြတာဟုတ်ကဲ့နော်အခုကကိုယ်စလဲတွေကိုမကြည့်နဲ့ပါတီပါတီဝဲချီပါတီဝဲမွေခွဲထည့်အစိုးရတက်ဖို့ဆိုတော့အတိအကျဖြစ်တယ်ဆိုတော့ွားမယ်ဆိုတော့ဘာဘူဝါဒမှလည်းမချမှတ်ထားဘူးတိုင်းပြည်ကဘယ်လိုတိုးတက်အောင်ပြီးအောင်လုပ်မယ်လို့လည်းမပြောထားဘူးဘယ်လိုလမ်းစဉ်တွေလည်းသွားမယ်လည်းမပြောထားဘူးဒီပါတီတစ်ခုပဲဝေယုံတုံးကားနဲ့အစိုးရဖွဲ့ပြီးရောဆိုရင်ဝိုင်းခဲ့လိုက်ရတယ်ဆိုဖြစ်တယ်နော်အဲ့ခါကျတော့လွတ်တော်ထဲမှာရောက်သွားရင်2008ဖွဲ့စည်းပုံကြီးအောက်မှာစစ်အာဏာရှင်အပိုင်းဝိုင်းနဲ့စစ်အုပ်စုနဲ့ဒီရောက်ဝင်သွားမဲ့ရုပ်ကဝင်နိုင်တော့တဲ့ရပ်ပကပူစလိနဲ့သူတို့တဟားစတာဖြစ်အောင်ပြီပြီးတော့သူတို့အာဏာဖွဲ့ဝင်ကြတယ်အဲဟောဆုံးနောက်ဆုံးမိခွန်ကြီးခွန်ပြာနားလာကျွန်တော်တို့တို့တို့လည်းပဲဖြစ်အောင်ဟုတ်ကဲ့ခင်ဗျားလာဗမာပြည်ကိုဗမာပြည်ကိုပါရှိနေမယ်။မင်းအဲ့ဒီမဲ့တာ။ဒါမို့ရင်ပြီးခိုင်ပြိုးပေါ့နော်။ကျွန်တော်ကလည်းပြိုးပြထားတယ်။ပြီးခိုးဖြက်ပေါ့နော်။ပြီးခိုးဖြက်နော်။တံပြက်ပစ္စည်းတွေခိုးပြီးတော့တံပြက်ဖြက်တယ်။ဖြက်တယ်ပြီးခိုးဖြက်ပါလိမ့်မယ်။ဒါမို့တတိယဘက်ကဘယ်လိုလဲဘယ်ခဲဥစားပြိုးမယ်။ဘလို့ကိုယ်စလဲခင်ဗျားကဆိုမဲ့ပေးချက်တယ်။ဒီမိုကရေစီစံနှုတ်နဲ့တွားပါဆိုရင်ကိုယ်ဒေသမှာရှိတဲ့ကိုယ်စလဲကိုယ်ဆုပ်ပြလိုက်နေတာကိုယ်ဒေသမှာအကောင်းဆုံးရည်ရှိရှိဆုံးလွတ်တော်တော့ဥပဒေကိုရေးနိုင်တဲ့လူဆွဲနိုင်တဲ့လူတင်ကပ်နိုင်တဲ့လူအတိအကျထားယူရကိုကိုဒီကလူတယောက်ကအနေနဲ့ဖြစ်ပါလေလွတ်တော်မှာဘာမှမပြောနိုင်ဘူးဘာမှလည်းမဆွေးနိုင်နိုင်ဘူးဘာဥပဒေလည်းမချနိုင်ဘူးဘာအကြံကြောင်းပေးနိုင်ဘူးလေဒီလူကကိုကျက်တဲ့ပါတီလူဖြစ်ရတာနဲ့လွတ်တော်လေးပို့နိုင်ရင်သူ့လက်ကတုံးသိမ်းပေးတာနဲ့အလကားဘာမှထူအောင်မဟုတ်ဘူးကျွန်တော်ဘဝနိုင်ငံတိုးတက်ဖို့တော့အမြင်ရှိတဲ့လူတွေ
အတွေ့အကြုံရှိတဲ့လူတွေပြည်ပြောင်းလုပ်နိုင်တယ် policy တွေချနိုင်တဲ့လူတွေနောက်စီးပွားရေးလုပ်ငန်းတွေကိုဥဆောင်နိုင်မဲ့လူတွေဒါအောင်အဓိကထားရွေးရမှာကျွန်တော်ဘယ်ကိုယ်စားလဲမှမထည့်ဘူးစားအဲ့ဘယ်ကိုယ်စားလဲမှမထည့်တဲ့အတွက်ဘသူ့ကိုမဲတဲ့မယ်ဆိုရင်လူလူတိုက်ပွဲတွေထဲမှာဒီနေ့ထောင်ကျနေတဲ့လူတွေခေါင်းဆောင်တွေရှိပါသေးတယ်ကိုချင်ကျော်တို့လိုလုပ်ကြတယ်ပုံကိုယ်တွေမဆုစုနွေးတို့လိုပုံကိုယ်တွေများရှိပါသေးတယ်ဆိုတော့လူလူတိုက်ပွဲခေါင်းဆောင်တွေနဲ့ចောင်းသားတွေလည်းရှိပါသေးတယ်ထောင်နေတော့ကျနေပါသေးတယ်အဲ့လူတွေဘက်ကကျွန်တော်ရမ်းအဲ့လူတွေနဲ့အတူကျွန်တော်တိုက်ပွဲဝင်မှာဖြစ်ပါတယ်အဲ့ဒါပါပဲကျွန်တော်ရှင်းပြီဆရာဟုတ်ကဲ့ကိုပြဆောဟဲ့ကျွန်တော်ကတော့ခုနပြောသလိုပေါ့ဗျာဒီကိုမျိုးနယ် data ဆိုင်ရာမှာ data ဖွံ့ဖြိုးမှုလုပ်ပေးနိုင်မယ်လို့ဟုတ်လားလုပ်ပေးနိုင်တယ်ခုနပြောတဲ့ number 1 capacity ရှိရလို့ပေါ့ဒီ capacity ရှိပြီးတော့ vision ရှိရလို့နောက်လွတ်တော်မှာအာဒီလူမျိုးအတွက်ဟုတ်လားပြောဆိုပေးနိုင်မယ်လူမျိုးကိုရွေးတဲ့နယ်ဒီရွေးချယ်တဲ့နေရာမှာဘယ်ပါတီအစွဲအလမ်းမရှိဘဲနဲ့တကယ်တမ်းကိုဒေတာကိုမြို့နယ်ကိုလူတို့အတွက်လုပ်ပေးနိုင်တဲ့လူဟိုဦးစားပြီးရွေးချယ်တဲ့နယ်လို့ကျွန်တော်ထင်တယ်အဓိကတော့ကျွန်တော်တို့ကစစ်အာဏာရှင်စနစ်အခုကစစ်အာဏာရှင်စနစ်ချုပ်နေနေပြောတော့ဘယ်လုံးတော့ဟုတ်ကဲ့ဘယ်လိုဗီဒီအာဏာရှင်စနစ်ဆိုဟုတ်ကဲ့နော်စစ်တပ်တစ်ဖက်ရက်ဖက်ဖြစ်အဲဒီအာဏာရှင်စနစ်ကိုကျွန်တော်ကဖျက်သိမ်းပြရမယ်ကပ္ပအစ်စ်ဒီဒီမိုကရေစီမြန်မာနိုင်ငံမှာဟာမလုပ်ပါဘူးမြန်မာနိုင်ငံမှာဟာလို့ကျွန်တော်တက်ပြနေတာအဲ့ဒီဘဝတွေဘဝပြီးတော့အဲ့ဒီဆုတ်ပြတ်ပြတ်ဆုတ်ပြတ်သွားမယ်အဲ့တော့ကမ္ဘာအဆင့်ဒီဒီမိုကရေစီနိုင်ငံကိုတွားနိုင်အောင်လုပ်ပေးနိုင်တဲ့ဒီရေးချင်းရှယ်တွေပဲယူရပါတမို့ဆိုရင်တော့ကျွန်တော်ဒေါက်တာဇက်လောကြီးဖြစ်နေတယ်လို့ပြောတယ်ကျွန်တော်ရန်သာ